စစ်ကောင်စီရန်ရဲလေပက်လို့မရအောင်မတူဘီမြို့တွေကိုစက်သုံးစီတင်ပို့ခွင့်ကိုမတူဘီစီဒီအက်ကရက်အကန့်အသတ်မရှိပိတ်ထားပြီဖြစ်ပါတယ်အခုလိုပိတ်ထားပြီနှစ်ပတ်အတွင်းစက်သုံးစီပြပါတရားခွင့်စေတို့ကိုမတူဘီမြို့တွေမဝင်နိုင်အောင်တာစီထားနိုင်ခဲ့တယ်လို့အဲ့ဒီအဖွဲ့သတင်းပြန်ကြားရေးတာဝန်ခံကပြောပါတယ်ဒီသတင်းကိုအောက်တူကပြပို့ထားပါတယ်ရှင် မတူဘီစီဒီအက်တရရင်နဲ့စစ်ကောင်စီတပ်ဖွဲ့ဝင်တို့ကြားတိုက်ပွဲဖြစ်ပွားပြီးတဲ့နောက်ပိုင်းစစ်ကောင်စီရန်ရဲလေပက်လို့မရအောင်မတူဘီမျိုးတွေကိုဆက်သုံးစီတင်ပို့ခွင့်ပိတ်ပင်လိုက်ပြီလို့မတူဘီစီဒီအက်တရရင်နဲ့သတင်းပြန်ကြားရေးတာဝန်ခံကပြောဆိုပါတယ်ဒီလိုပိတ်ပင်လိုက်ပြီးနှစ်ပတ်အတွင်းမှာပဲဆက်သုံးစီတပိပါဂါလန်90ဆန်နဲ့ပိပါပေါင်း150ခွန်စေကျော်ကိုတားဆီးနိုင်ခဲ
ခံတော့ပဲလာတဲ့လမ်းအတိုင်းပြန်လှည့်ခိုင်းခဲ့ပြီးတခြားဒေသတွေကိုတင်ပို့ဖို့ပြောဆိုခဲ့တယ်လို့ဆိုပါတယ်ကျွန်တော်တို့ကစီတော့ပြေးတယ်ကျွန်တော်တို့ပြိတ်တဲ့ရည်ရွယ်ချက်ကတော့အဓိကစစ်တပ်ရန်ရမလဲကတ်နိုင်အောင်ပေါ့ဒါပေမဲ့ဒီမှာကလည်းတခြားမြို့တွေကိုရန်ကုန်မန္တလေးမြို့ကြီးတွေကိုဆက်ယုံနေလောက်ယုံနေလည်းမရှိဘူးပြီးတော့ဟိုစီတုံးပြီးတော့မှအဓိကလေပတ်ရတဲ့စီးပွားရေးလုပ်ငန်းမျိုးလည်းမရှိဘူးဆိုတော့ဒီမှာစီတုံးနေကြအဓိကအားဖြင့်တော့ဟိုဒီဒေတာခံနေဆိုင်ရဲ့တုံးနေပြီးလို့ရှိရင်တို့တောင်ရီလေဒီမှာစပားတွေပါတွေရိတ်ပြီးလို့ရှိရင်စပားတွေပါတွေကိုအိမ်မှာပြန်တည်တဲ့ခါဒီမှာတုံးဒီတော့ပဲဒီကတုံးကြတာဆိုတော့ကျွန်တော်တို့ကနေ CEO တွေပိတ်ရိုက်ခြင်းအပြင်စစ်တပ်ရန်ရလေပတ်သွားမယ်ဒါမှမဟုတ်ပြည်သူတွေလည်းထိခိုက်ထိခိုက်သွားမှာပေါ့ဒါပေမဲ့လည်းဒီကန်ကြီးဟိုဘယ်လိုမျိုးလဲထိခိုက်သွားမယ့်ဟာမျိုးတော့မဟုတ်ဘူးပေါ့လေဘယ်လိုမျိုးလဲဟိုဆက်ပြီးမလဲတက်နိုင်တော့ဘုံတွေလုံးဝရပ်တန့်သွားအောင်ပြည်သူအများစုထိခိုက်သွားမယ့်ဟာမျိုးတော့မရှိဘူးပေါ့အဲ့လိုမျိုးကျွန်တော်တို့ကယူဆတယ်ပြီးတော့တကယ်လို့ပြည်သူတွေအနေနဲ့လုံးဝစီလိုအပ်တယ်ဆိုလို့ရှိရင်လည်းဒီကိုတော်လိုင်းနေလာပြီးတော့မှဘာကလန်ပြီးပါပုံနေလဲဝေလို့ရတဲ့အခြေအနေမျိုးအခြေအနေမျိုးဆိုတော့လေအလောက်ကြီးလည်းမထိခိုက်ဘူးလို့ကျွန်တော်တို့ကဟိုယုံကြည်တယ်ပေါ့အဲ့ဒါကြောင့်ကျွန်တော်တို့ကဟိုစီဒီကိုကျွန်တော်တို့ကဖြတ်ထားတာပေါ့ဟုတ်73စီတွေနဲ့အတူကုန်ပစ္စည်းတွေတင်လာတဲ့ကားတွေကိုတော့73စီတွေကိုချခိုင်းခဲ့ပြီးမတူပြီးမျိုးတွေကိုဝင်ခွင့်ပြုခဲ့ပါတယ်။မျိုးတွေဝင်သွားခဲ့တဲ့ကုန်ကားမောင်းသူတွေကိုအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့တွေကသူတို့မှားလိုက်တဲ့စီတွေပြန်လည်ယူခိုင်းခဲ့ပြီးပြန်မရဘူးဆိုရင်ပြည်သူတွေမှားလိုက်တဲ့ကုန်ပစ္စည်းတွေကိုစစ်တပ်ပိုင်အဖြစ်သိမ်းယူမယ်လို့ချိန်ချောက်ပြောဆိုတာတွေရှိပါတယ်။မတူပြီးမျိုးတွေကိုတင်သွင်းတဲ့စီတွေဟာပခုတ်ကူဘက်ကနေတင်သွင်းတဲ့စီတွေဖြစ်ပြီး50ဂါလန်စက်နဲ့စီတပေပါကိုဒေသပေါက်ဈေးကျက်4သိန်း2000ဝန်းကျင်ပေါက်ဈေးရှိပါတယ်။အခုလို73စီတွေတင်ပို့ခွင့်ကိုပိတ်လိုက်တာကြောင့်ပြည်သူတချို့အခက်အခဲဖြစ်နိုင်တယ်ဆိုပေမဲ့တကယ်စီလိုအပ်တဲ့ပြည်သူတွေအနေနဲ့တော်လန်းကနေလာပြီးမတူပြီး CDF ထိန်းချုပ်ထားတဲ့နေရာမှာကာသမားတွေစီက73စီတွေကိုတိုက်ရိုက်ဝယ်ယူနိုင်အောင်လှုပ်ဆောင်ပေးထားတယ်လို့ဆိုပါတယ်။အခုလို့မတူပြီးမျိုးတွေကို73စီတင်သွင်းခွင့်ပိတ်လိုက်ရတာဟာစစ်ကောင်စီတပ်ဖွဲ့တွေဟာအာဏာဖီဆိုင်လှုပ်ရှားမှုတွေလုပ်နေတဲ့သူတွေနဲ့ပြည်သူတွေကို73ရှင်တွေအုံပြုပြီးဖမ်းဆီးမှုတွေလုပ်နေတာကြောင့်ဖြစ်တယ်လို့အခုလို့ပိတ်ပင်လိုက်တဲ့နှစ်ပတ်အတွင်းမှာစီချွေတာမှုကြောင့်အဖမ်းဆီးတွေလည်းနှဲသွားတယ်လို့မတူပြီး CDF သတင်းပြန်ကြားရေးတာဝန်ခံကပြောပါတယ်။ကျွန်တော်ကမကူခဲရတယ်အဲ့လိုအပိုင်သိမ်းဖို့မဟုတ်ကာသမားတွေပြန်ပေးမယ်။ဒါပေမဲ့တို့ဒီမှာရောင်းစင်တယ်ဆိုလို့ရှိရင်ဒီဘက်ကဂျွာဘက်ကလူတွေကလာဝင်တော့ရောင်းတယ်။ရောင်းတာကြီးလည်းရှိတယ်။မနေ့ကဆိုရင်ဒီပါပေါင်းကိုရောင်းတဲ့ဟာက50ဒီပါလောက်ရှိမယ်သူတို့ရောင်းပြန်ရောင်းထွက်သွားတာပေါ့ဒီစာရီကိုရောင်းတာဒါပေမဲ့ကျွန်တော်တို့ကရောင်းပေးတာမဟုတ်ကျွန်တော်တို့ကနေသူတို့ကိုဟိုဘယ်လိုလဲဗေဇင်းနဲ့ရောင်းရမယ်အဲ့လိုလဲကြံ့ခိုင်းသူတို့ကယ်လာတဲ့ကုန်ရင်းရယ်သူတို့ကုန်ကယ်ခါရယ်တက်ပြီးတော့မှသူတို့ဟာသူတို့ရောင်းဖန်စီထားတဲ့စီပေပါတွေကိုတဲဆောင်လာတဲ့ကာသမအမီအရေးအတွက်တဲလာတဲ့ဂိတ်အမီတွေကိုမှတ်တမ်းလုပ်ပြီးတခါတည်းပြန်မတဲသွားနိုင်တဲ့ကားတွေကိုအဲ့ဒီတဲလာတဲ့ဂိတ်ကကားတစ်စီးနဲ့တခြားနေရာကိုတဲဆောင်ဖို့လုပ်ကင်စီတယ်လို့လည်းဆိုပါတယ်။လက်ရှိမှာတော့အာဏာသိမ်းစစ်ကောင်စီတပ်ဖွဲ့တွေကမတူဘီ CDF ရှိနိုင်တဲ့နေရာတွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်မှုတွေနေ့စဉ်နေ့တိုင်းပစ်ခတ်နေတယ်လို့ဆိုပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။